အဲတော့ connected လို့ခေါ်ခေါ်ထားတာကိုကိုငင်္ဂလာပါခင်ဗျာမန္တလေး프리브레တ် MFP ရဲ့ AB 9ရက်နေ့အတွက်မန္တလေးတိုင်းဒေသကြီးကိုကောက်နှုတ်ဖို့ပြပေးမှာဖြစ်ပါတယ်။မန္တလေးမြို့ CRM စက်မှရေဝန်တန်းတွေကိုစီယိုစုနယ်ပုတ်ကလစ်ကစေရုံတချို့ကဖိနစ်အလုတ်ပြုတ်တာတွေလုဆောင်လာခြင်းမှာအဲ့ဒါလို CRM ဝန်တန်းတွေပေါ်ဖိနစ်တွေကိုလည်းအသက်အာမခံမပေးတော့ဘူးလို့ မန္တလေးတိုင်းပြည်သူ့ကကွေတမရော MDYPDF ကထုတ်ပြန်သည့်စက်ကောင်စီလက်အောက်ခံဒေါက်တာခင်ခင်ကြီးကမန္တလေးကပုတ်ရိကဆေးရုံတွေကိုစီရီယံဝန်တန်းတွေလက်မှတ်ခံဖို့ဖိအားပေးနေပြီးပုတ်ရိကဆေးရုံတချို့ကလည်းဆေးဥစုနယ်ပူပေါင်းကစီရီယံကျန်းမာရေးဝန်ထမ်းတွေကိုဖိနှိပ်နေတဲ့အကြောင်းစုံစမ်းတစ်ဆေးရတယ်လို့ဆိုပါရယ်အဲဒါကြောင့်စီရီယံဝန်ထမ်းတွေအပေါ်ဖိနှိပ်ဖန်ဆီးဖို့စ조사တာတွေဆက်မလုကြဖို့ပြင်းပြထန်ထန်တတိပေးကြောင်းတဲ့တတိပေးချက်ကိုမလိုက်နာပါက အဒါအတည်းအမမခံတော့ဘူးလို့ MDYPDA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မန္တလေးမြို့ကမန္တလာမင်္ဂလာနယ်ငိမ့်စည်းုံအပါဝင်အခြားပုဂ္ဂလိကစီးုံတချို့ဟာစစ်ကောင်စီအလွကျအတိုင်းစစ်တပ်အစံအရေးဝန်ထမ်းတွေကိုဖိနှိပ်အလုတ်ဖြုတ်တာတွေလှူဆောင်နေတယ်လို့မန္တလေးသတင်းအတိုင်းဝိုင်းကအမတ်ပြည်ကိုပြောဆိုထားပါတယ်။စကောက်ကလောလောဆယ်ရှေ့သားက၂ယောက်စကောက်၂ယောက်ရဲ့နောက်ကောင်တွေတော်တော်စိတ်တယ်။ဟိုတယောက်နဲ့တယောက်မှတယောက်နဲ့တယောက်မှဟိုအောင်တော့ပဲ၅တောင်းတော့ပဲချား။ အဲ့ဟိုကွင်းမို့တိတ်တိတ်ရောက်နေပြီတိတ်တိတ်ရောက်နေပြီဒေါ်လို့ကွင်းမို့ပဲကိုကတော့ရောက်နေပြီ၃၄၅၆၇၈၉၁၀၁၁၁၂၁၃၁၄၁၅ရောက်ရောက်ပါတယ်စိတ်နေတယ်ဘောနေရာချင်းအားမပြေဘူးလာစိုးမလာရောဟုတ်စိုးရနော်စိုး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 ကနေရတယ်ခေါ်ခေါ်ထားတာကိုကိုအေး မန္တလေးတိုင်းမရ ையா မြို့နယ်မှာတကြံကာလအတွင်းဆေးလုံရှားမှုအရှိန်မြင့်မှာဖြစ်လို့အများပြည်သူအနေနဲ့ဆေးဥစုရဲ့တကြံမှာရောနှောပျော်ပါးတာတွေမဟုတ်ကြဘို့ဒီသက်ခံပီဒီရဲ့တပ်ဖွဲ့တွေကတတိပေးလိုက်ပါတယ်ဆေးဥစုဟာတကြံပွဲကိုစီကောက်အောင်ကျင်းပပြီးနိုင်ငံတွင်းတင်ငင်အေးဂျင့်တွေတီအောင်ဝါရဖြန့်ဖို့ကြိုးစားနေတာကြောင့်ဆေးဥစုရဲ့ဝါရဖြန့်မှုမအောင်မြင်သေးဘို့အတွက်မရ ையா ပြည်သူ့ကာကွယ်တပ်ဖွဲ့ MPDN ਨੇ ငကားညိတော်ပြည်သူ့ကာကွယ်တပ်ဖွဲ့မရ ையா တို့က ဒြဂျန်ကာလာအတွင်းစေေလှျှက်မှုတွေအရှိန်မြင့်လှုပ်ဆောင်ပဲလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မရီယာကဒီသက်ခံပြသူတွေအနေနဲ့ဒြဂျန်ကာလာအတွင်းမန်တက်တွေကိုတွားရောက်လေ့ပတ်တာ၊ KDP တွေမှာစူးစିပြီညိုဝဲရှင်ပွဲပြုလုပ်တာလူစီကားတဲ့နေရာတွေကိုတွားရောက်ရေးဆော့ကစားတာတွေမှာပြုလုပ်ခဲ့ဖို့မြေတားရက်ခံထားပါတယ်။လာမယ့်ဒြဂျန်ကာလာမန္တလေးတိုင်းအတွင်းစေေလှျှက်မှုအရှိန်မြင့်မယ်လို့မန္တလေးတိုင်းပြည်သူ့ကကွေးဌက်ပွဲ MD1 PDF ကလည်း ထုတ်ပြန်ထားပြီသူတွေအနေနဲ့စျေးအဆူကြီးရဲ့ကျန်းပွဲမှာမပါဝင်ကြဖို့တိုက်တွန်းထားပါတယ်ဆေးစုကပြီးသွင်းခီးသွားတွေကိုမပုံတင်စစ်ဆေးတာအပြင်ကိုဗစ်ကာကွယ်ဆေးထိုးခြင်းကြောင့်လက်မှတ်ပါမပါကိုပါစစ်ဆေးနေပြီးအဲ့ဒီလက်မှတ်မပါသူတွေကိုမျိုးဝင်ခွင့်မပေးပဲအင်းပြန်ခိုင်းနေတယ်လို့ကိုယ်တိုင်ကြုံတွေ့နေရသူတွေကပြောပါတယ်ဒီကနေ့ဧပြီ9ရက်ဒီကနေ့ဧပြီ9ရက်မှာဆေးစုကမန္တလေးလာလျူလန်ပြည်ဝင်လူမျိုးဇီးပင်ကြီး22မြိုင်ကိတ်နယ်ဝက်ဝံပိတ်ချင်းမြောင်ဂိတ်တွေမှာ ကီးဓာတ်တွေကိုမက်ပုန်တဲ့နေကိုဗစ်လက်မက်ပါမှာပါစစ်စစ်နေပြီးမပါတဲ့ရင်တွေကိုတော့ပြန်လှည့်ခိုင်းနေတယ်လို့လေတာခန်တအူကဆိုပါရယ်အင်ဇီကာကိုခီးတည်တင်ကာကောစစ်တယ်လို့ဒီရင်ကလည်းကိုဗစ်ဆေးလက်မက်တွေစခုတယ်ဒါပေမဲ့တလားလောက်ပဲစစ်ပြီးနောက်ပိုင်းမစစ်တော့ဘူးအခုဟာကတော့ဘလောက်ကြာကြာစစ်နိုင်မလဲမသိဘူးလို့ယုံလွန်မြောက်ခန်တအူကအမှတ်ပြီးကိုပြောပါရယ် လာတို့ပြည်တွင်းပြည်ပခီးတော်ရယ်လက်ပဲလှစီတဲ့ရှင်းအောင်ရင်ချင်းမှုအွေနှစ်ဒေတာပကံညာုံမြို့မှာလဲကိုဗစ်၁၀လက်မှတ်နဲ့မပုံတင်မရှိရင်မျိုးတွင်းကိုအဝန်းခံမှာမဟုတ်ဘူးလို့ညာုံမြို့နယ်ကိုဗစ်ကာကွယ်ထိ ंछ ုံရေးကော်မတီကစာထုတ်ထားပါတယ်